ice cream game များတော့ကြည်တခါလောက်များရဲရီရဲ့ဖမ်းတာကိုခံရမလားဆိုတာသင်တွေးဖူးပါသလားသူဟာကလေးတွေကိုဖမ်းပြီးသူ့ရဲ့လုပ်ငန်းအတွက်ရေခဲမုံတွေဖြစ်ပြောင်းပြစ်နေတာကိုအမြဲတွေ့နေရပေမဲ့ဘာကြောင့်မှမသိဘေးရဲကမှသူ့ကိုဖမ်းမိပုံမပေါ်ပါဘူးဘာကြောင့်လဲဆိုတာကိုမရှင်းပြခင်မှာဒီဗီဒီယိုလေးကို like လုပ်ပြီး follow လုပ်ထားပေးပါမဟုတ်ရင်ဒီညသိရင်ရှေ့ကနေရော့တယောက်သူ့ရဲ့ရေခဲမုံကားကြီးဖြတ်မောင်းသွားပါလိမ့်မယ်ထူးဆန်းတာကပရိသတ်အများစုဟာရော့ရဲ့တကယ်အစစ်အမှန်ကဘသူပဲဝါဖြစ်တယ်ဆိုတာကိုဘသူမှတကယ်မသိကြဘူးလို့ယုံကြည်နေကြတာပါပဲသူပေါ်လာတိုင်းသူ့မျက်နှာဖုံးကွယ်ထားပြီးကြောက်စရာကောင်းတဲ့ရေခဲမုံမျက်နှာဖုံးကြီးကိုအမြဲတမ်းတက်ဆင်ထားပါတယ်ပြီးတော့သူကလမ်းတွေပေါ်မှာလူရှင်းနေတဲ့အချိန်ဒါမှမဟုတ်ဘာတွေဖြစ်နေလဲဆိုတာကိုမြင်နိုင်မဲ့လူသိမရှိတဲ့ညနေပိုင်းတွေမှာပဲကလေးတွေကိုဖမ်းဆီးလို့ရှိပါတယ်ဒါအပြင်သူရဲ့လျှို့ဝှက်ဆက်ယုံဟာမြို့နဲ့လှန်ဝေးတဲ့လူသူကင်းမဲ့တဲ့နေရာတစ်ခုမှာပုံကွယ်နေရကြောင်းဒါဟာရော့တယောက်အမြဲတမ်းလွတ်မြောက်နေရတဲ့တကယ့်အကြောင်းရင်းဖြစ်နိုင်ပါတယ်